တဲ့ကုထုံးရဲ့မြန်မာရိုးရနေပညာရဖြစ်ပါတယ်ကုထုံးနည်းနည်းလေးနည်းလေးဆက်ပြောမယုရနေကြီးဘုရကမုတ်တာကနေသိဖြစ်ပါလေဒါနေကြီးဘုံအဲဒီနည်းနည်းဆမ်းပြီးပါเสียเลยตะแต่ดาก็မြန်မာယူကပြလွေပြလွေပါโอเคดาဒီဒုရိယကတော့မြန်မာဆိုင်ထဲမှာမြန်မာယူရဒုရိယကြီးအောင်ဒီစီရဖြစ်ပါလေ။ကျင်းအောင်ဒီလိုရဖြစ်ပါလေ။ကျင်းအောင်ဒီဘက်ပြည်နယ်ကျင်းကိုလာတန်းဒါလေးနည်းနည်းကြည့်ပြပါ
ီကတော့ကျွန်တော်မြန်မာဆိုင်ဒုတိယတရအခြေခံကြကြဖြစ်တယ်ကျွန်တော်တို့ဆောက်လုပ်ကဘုံများကိုတိကျက်ပြပါရင်ဒီတပညာရှင်ဘုံဦးတန်းဝင်းအားပါကြပါခင်ဗျာ